အသားဖြူခြင်းနဲ့အသားကြည်ခြင်းနဲ့အန္တရာယ်ကင်းလားမကင်းဘူးလားဆိုတာကလည်းကျွန်တော်အပိုင်းခွဲပြီးပြောရမယ်နှစ်ချက်ပေါ့နော်တစ်ချက်ကကျွန်တော်တို့ခန္ဓာကိုယ်တကူလုံးကိုကြည်လင်တောက်ပဝင်ပခြင်းနဲ့တစ်ခုကကြတော့နောက်တစ်ခုကကြတော့မျက်နာလေးပဲကောင်းခြင်းနဲ့မျက်နာကြည်ခြင်းနဲ့ဆိုတဲ့ဟာလေးကိုကျွန်တော်တို့ပြောတဲ့ဟာမျိုးပေါ့နော်နှစ်ပိုင်းလိုမျိုးရှိမယ်အရန်ကောင်းခြင်းနဲ့မလားအရန်ဖြူခြင်းနဲ့မလားမိပိတ်လိုက်အဲ့ဒါဆိုအရန်ကြည်လင်သွားပြီကိုကနဲ့မမြင်တော့ဘူးလေဟုတ်တယ်နော်အဲ့တော့တကယ်တမ်းဖြူခြင်းနဲ့ဆိုတဲ့သူတွေကခရင်နေလိမ့်ပါလားဖြူအောင်လုပ်ပါလားခန္ဓာကိုယ်ရဲ့အရေးပြားသူကနဲ့သူအသားဖြူခြင်းအသားကြည်ခြင်းသူဟာသူ genetic အရာဗီဇအရာရှိလာပြီးသားဥစ္စာကိုကျွန်တော်တို့ကဖြတ်စည်းကြမှာလေအဲ့တော့ဘယ်လိုပြောရမလဲဆိုရင်အဲ့ဒါအတွက်ကအန်ရယ်ရှိလားဆိုအန်ရယ်ရှိတာမျိုးရှိနိုင်တယ်ဥပမာဆိုရင် lotion လိမ့်တယ်မျက်နှာလိမ့်တယ် cream လေးလိမ့်တယ်အဲ့လိုမျိုးမျက်နှာကိုဖြူဆုပ်ပြီးတရေကြီးလိုဖြစ်သွားစေတယ်ဆိုတဲ့ဟာတွေဒီများသောအားဖြင့်ဘာပါလဲဆိုရင် steroid ပါတာများတယ်အဲ့တော့အဲ့ steroid ကိုကျွန်တော်တို့ကအန်ရယ်အရန်များလုံးလို့ကျွန်တော်တို့ကတောက်လျှောက်မလိမ့်ပါနဲ့ဆိုပြီးကျွန်တော်တို့ကတားနေရတာ steroid side effect ရှင်နောက်တစ်ခုကကြတော့ဘာလဲဆိုတော့ hydroquinone လို့ခေါ်တဲ့အရေပြားမှာရှိတဲ့အယောင်ချွတ်တဲ့ဖြစ်စီအဲ့ဒါကအရေပြားအတွက် side effect အရန်ရှိတယ်အဲ့ဒါလည်းမလုပ်ဖို့ကျွန်တော်ခဏပြောလို့ရှိတယ်နော်အဲ့ဒါကလိမ့်စေးတွေအဲ့တော့လိမ့်စေးတွေအဲ့လိုလိမ့်မှများရင်အရန်ဖြူလို့အရန်လိမ့်တယ်အရန်ဖြူလို့အရန်လိမ့်တယ်နဲ့တဖြည်းဖြည်းနဲ့ steroid ထိသွားတယ်ပြီးတော့အရေပြားတွေလောင်သွားတယ်ဆိုတော့ side effect တွေရတာတွေတွေ့ရတယ်ပြီးတော့နောက်တစ်ခုတကူလုံးဖြူခြင်းတယ်ဆေးထိုးခြင်းတယ်ဥပမာဆိုရင်ဘာလဲဆိုတော့ glutathione vitamin C alpha lipoic acid အဲ့လိုဟာမျိုးလေးတွေကိုတွဲထိုးလိုက်ပြီးဆိုရင်အရေပြားကြည်လာဆိုရှည်ရင်းဆွဲထက်နည်းနည်းလေးကြည်လင်လာတာမျိုးဖြစ်နိုင်တယ်ဥပမာဆိုရင်ဟိုပါပေါ့နော်ဟိုပါပေါ့အရန်အသားကမဲတယ်သပင်လောက်မဲနေတယ်သပင်လောက်အရန်ကြီးမဲနေတဲ့သူမျိုးကကျွန်တော်လောက်တော့ဖြစ်လာစရာအကြောင်းမရှိဘူးနော်တချို့ကမျောလင်းချက်ကဘာလဲဆိုဒါထိုးလိုက်တာနဲ့ပပရီလို့လင်းသွားမယ်လို့ထင်တာအဲ့ဒါလဲစူတောင်းမှရမယ်တကယ်တော့ဘာလဲဆိုရင်ဒီဟာတွေထိုးတယ်ဆိုတဲ့ဟာတွေဒီအရေပြားမှာရှိနေတဲ့မလနင်လို့ခေါ်တဲ့အမဲရောင်ဓာတ်ကလေးကိုကျသွားစေတာဒါပေမဲ့ခန္ဓာကိုယ်ကကိုယ့်ရဲ့ပိုင်ဆိုင်ထားတဲ့ဗီဇာကဒီအမဲရောင်ဓာတ်ကိုထုတ်နေမဲ့သူမျိုးတွေဆိုရင်ကျွန်တော်တို့ဒီဆေးကိုသွင်းတာရက်လိုက်ပြီဆိုတာနဲ့ပြန်ပြီးတော့အမဲတွေကပြန်ထွက်လာမှာလေအဲ့တော့ပြန်ထွက်လာပြီဆိုရင်အရင်အတိုင်းပဲပေါ့အဲ့တော့အန်ရယ်ရှိလားလို့ပြောမယ်ဆိုရင်ထိုးတဲ့ဥစ္စာတွေကအန်ရယ်မရှိဘူးဒါပေမဲ့တန်ဆေးလွန်ပြီးပေါ့မတရားအများကြီးလုပ်တယ်ဆိုရင်တော့ကြောက်ကတ်တွေအသေးတွေအလုံးလုံးရတာအရန်များမယ်ဒါပေမဲ့ဒီဆေးတွေကကြောက်ကတ်တွေအသေးတွေပျက်စီးစေလားဆိုတော့မဟုတ်ဘူးဒါတွေအကုန်လုံးကကြောက်ကတ်တွေအသေးတွေအားစေးအဲ့တော့တချို့ကြတော့ဘယ်လိုလဲဆိုတော့2ရက်တစ်ခါထိုးမယ်3ရက်တစ်ခါထိုးမယ်အဲ့လိုတွေထိုးပြီဆိုတော့မှကြောက်ကတ်တွေအသေးတွေအလုံးလုံးတာအရန်များပြီဆိုရင်တော့ဒါကအန္တရာယ်ရှိနိုင်တဲ့ level ဖြစ်သွားပြီအဲ့တော့ကျွန်တော်တို့အနေနဲ့အားစေးအနေနဲ့ကျွန်တော်တို့ခဏတာ temporary effect လို့ခေါ်တဲ့ permanent ပေါ့နော်အမြဲတမ်းကြီးတက်လုံးကြီးဖြူသွားမှာမဟုတ်ဘူးဆိုတာကိုလက်ခံနိုင်တယ်ဆိုရင်တော့ဒီအသားဖြူစီထိုးတယ်ဆိုတဲ့ကိစ္စတွေမှာကျွန်တော်ကတော့တားမြစ်ပိတ်ပင်စရာမရှိဘူးအဲ့တော့ကိုယ့်ဟာနဲ့ကိုယ်ချိန်ကြပါကိုယ်တိုင်လုံနိုင်သလားကိုယ်တွေကအဆင်ပြေနေသလားဒီလိုလုံးလို့ခုနကကျွန်တော်ပြောသလိုအမြဲတမ်းဖြူသွားမှာမဟုတ်တဲ့အချက်ကိုလက်ခံနိုင်တယ်ဆိုရင်တော့လုပ်ကြပါအားလုံးကျေးဇူးတင်ပါတယ်